ဒီနေ့ရှင်းပြပေးမယ့်အကြောင်းအရာလေးကတော့ Video Editing Software တစ်မျိုးဖြစ်တဲ့ Wondershare Filmora 9 အကြောင်းလေးပဲဖြစ်ပါတယ်။ပထမဆုံးအနေနဲ့ Video Editing စလုပ်တော့မယ်ဆိုရင်တော့မိမိ edit လုပ်မဲ့ Video Frame Size တွေ Frame Rate တွေ Video Format တွေကိုသိထားဖို့ကအရန်ကိုပဲအရေးကြီးပါတယ်။အဲ့ဒါလေးတွေကိုသိရှိနိုင်ဖို့အတွက် edit လုပ်မဲ့ Video File လေးမှာ Right Click လေးတစ်ချက်နှိပ်လိုက်ပါ။အဲ့ထက်ကမှတစ်ဆင့် property ကိုရွေးချယ်လိုက်ပါသူက general security detail previous version ဆိုပြီးတော့အပေါ်မှာဖော်ပြထားတာကိုတွေ့ရပါလိမ့်မယ်အဲ့ထက်က detail ကိုသွားလိုက်ပါအဲ့ဒီမှာသူက video ရဲ့ frame width တွေ frame height တွေနဲ့ frame rate တွေကိုဖော်ပြထားတာကိုတွေ့ရပါလိမ့်မယ်ဒီမှာတော့ frame width 1920 frame height ကတော့ 1080လို့ဖြစ်နေပါတယ်frame rate က 29.97 frame per second အနေနဲ့ဖော်ပြထားတာကိုတွေ့ရပါလိမ့်မယ်။လူချင်းမင်းတို့အနေနဲ့ editing သင်ခန်းစာများကိုသင်ယူချင်တဲ့ဆိုရင်တော့ကျမတို့ရဲ့ DTH YouTube channel လေးကို subscribe လုပ်ထားပေးစေချင်ပါတယ်ရှင်။ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်ရန်အတွက်ဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ထားဖို့လည်းမမေ့ပါနဲ့နော်။